ยงยินดีนี่เปียงชูน้ำเลเซียนจูนิลายาดีชูนิมาซาเยมูกาน้ำมาเย็นอมาเย็นอัตชิงกาเชดูพิตีเตียวอิชิมังนายเจ้าสุจิงเกตุเจริญเจมยาโกอเลียนสุนเปไลตอดีตะคาเดียนด้วยเจริญเจมเปียวผู้อักกะก้องปอลายิสับผิวเปียวฉีดอมีอธินีเปียงชูกาเมนทาเปลี่ยนลายาอีตุยาด้วยสับผิวดีทบเจริญเจมยาโกมะเปียวดอเวช่างเลตวาอีอีด้วยเปียงชูมาสับผิวอีเลซาอยู่เตปงยาเชิงโกအတိမြုံချုံမှာစပ်ဖြူဤလေးစားယူတေပုံရချင်းကိုအတိအမှန်ပြုလိုက်မိလေသည်အမှန်ကိုဆိုရရင်ပြုံချိုသည့်စပ်ဖြူအပေါ်တွင်ရခင်ကားထက်အထင်မြင်တက်လာလေပြီမယုံတယုံဖြစ်နေခဲ့ရမှလုံးဝယုံကြည်တော့မတတ်ဖြစ်လာခဲ့လေပြီအယုံတွင်းချင်းရွေချက်ကိုမရိပ်မိရှာတော့ပြုံချိုသည့်စပ်ဖြူဤပြောင်းလဲလာခြင်းအတွက်ဝမ်းသာမိရှာသည်ဤတော်တွင်လုံးတင်ကလည်းပြုံချိုတို့အိမ်တို့ခဏခဏလာ၍စပ်ဖြူတယောက်တေလီဘွားမှကျွလပုံရသည့်အချင်းရံများကိုအပါတရာချီချူပြောဆိုရာပြုံးချူကလည်းထောက်ခံပေ၏ပြုံးချူ၏ထောက်ခံချက်ကြောင့်လုံးတင်ကဝန်တာသောအမှုရာဖော်ပြ၏ဤကဲ့သို့ဝန်တာချင်းကိုပြုံးချူမြင်ရသောအခါလုံးတင်နှင့်စပ်ဖြူတို့ချစ်ကြိုက်နေကြပြီဟုအတိပယ်ကောက်ယူလေသည်ပြုံးချူကမိမိနှင့်လုံးတင်တို့မှတရွာသေးသူကျောင်းနေပဲတငယ်ချင်းများဖြစ်ကြ၍အခြားတစ်ပါးသို့မရောက်ကြပေကိုရွာသူရွာသားအချင်းချင်းအိမ်ထောင်ဖက်ပြုသည်ကိုသာမြင်တွေ့လို့ကြောင်းပြောတော့အခါလုံးတင်သည်သဘောကျဟန်နှင့်ပြုံးနေလိုက်လေသည်လုံးတင်သည်ပြုံးချူ၏အိမ်မှပြန်လာပြီးနောက်တုံးလေးအိမ်ချသောကုလီမာလေးဖွားချွေ၏အိမ်သို့သွား၍အနှစ်တည်းမှမလှသွဲကိုခေါ်ခိုင်းလိုက်သည်ဖွားချွေမှာတင်းမော့တွင်ကုန်တင်ကုန်ချအလုံးလုံးသည့်ကုလီကောင်းကိုတုပ်၏သမီးဖြစ်၍လုံးတင်၏အခိုင်းစေခံခြင်းဖြင့်အဝေးဟောင်းကလေးများရရှိ၏မလှသွဲကကလေးနှစ်ယောက်အမေမဆိုးမအနှိပ်တယ်ဖြစ်လေသည်။ဘွားကျွေးသည်မလှသွဲကိုခေါ်လာသောအခါလုံတင်ကခခိုက်သောကြောင့်နှိပ်ပစ်ဆက်မှဆို၍ဘွားကျွေးအားလည်းမပြန်စေဘဲအနီးတွင်ထိုင်စေ၏။လှသွဲကလုံတင်ကိုနှိပ်ပင်းရင်းဘွားကျွေးလည်းအနီးနားတွင်ထိုင်ကောင်းဖြေဖြော်ရသည်တွင်လုံတင်သည်ရက်သူရွာသားများအကြောင်းကိုသတင်းဆောင်ပေးနိုင်သောအနှိပ်တယ်မလှသွဲအားထွေရလေးပါစကားမေးမြန်းရာမှဤသို့စကားဆက်လိုက်၏။တော်ကထီးကြံဂိဆက်ဆိုပြီးမိမပါကြီးလုံနေလိုက်တာကျုတို့ရက်ကအကြောင်းကိုတော်ပါများသိတယ်လေတိလိုက်တာမှနောလို့ပေါ်မလုံးတင်ဘာများမေးတင်တယ်လေအခုတလုံးမောင်ဆက်ဖြူလူကောင်းစီဖြစ်နေတာတော်သိရလားကြားပါတော့ဒါဟာဘာကြောင့်ထင်တယ်လေမလုံးတင်ကဩဝါဒပေးကောင်းလို့ဟုတ်လားထီးဟုတ်ပါလိမ့်မယ်ကျုပ်စေကုန်းပြောတာထက်တခွန်းနဲ့ပြောလို့နားထောင်လို့ရှိရတော်ကြီးဘသူလဲသူ့မိလားမလုံးတင်တတော်နဲ့မိမကြီးပဲခုတလုံးမှာမောင်ဆက်ဖြူဘေးအင်ကိုအကြည့်သွားတာမြင်တယ်လေကြွပြက်လိုက်စမ်းဟေးဖွားကျွေမပြုံးချို့ပေါ်မလှတွေရဲ့ဒါကတော့မမီးကိုမလုံးတင်ရဲ့မမီးဆိုပေမဲ့ခိုးတော့ကဖြစ်ပြက်ဖူးတာတွေတို့ကြဘူးတယ်မဟုတ်လားကြပါရဲ့တော့ခုတလုံးဘလို့ဖြစ်နေကြတယ်လဲကြွပြက်လိုက်စမ်းဟေးဖွားကျွေညာတိုင်းတော့လာလေပြီဘေးချိန်ပြနေမပြောတော့ဘူးကျွတို့ကမျက်မြင်တော်ရီဤတွင်မိမအပလုတ်ချင်သောအနှစ်တင်မကမိမိစိတ်ထဲတွင်မတိုးမတန့်ထင်မိတော့လေလူမိုင်းတစ်ပိုင်းဖြစ်နေသောဆက်ဖြူကိုကြောက်ရသောကြောင့်မပြောဘဲနေရပါသည်ဟုဆိုကာဆက်ဖြူနှင့်ပြုံးချူကိုမိမိကမတင်ကားလေးဟန်လှုပ်ဆက်ခင်း၍ဘွန်းဘွန်းပြောလေတော့သည်လုံးတင်ကအနှင်းငယ်များလောက်စကားကြောင်းပြီးသည်ကိုလှက်သေးကနင်းကန်လိုက်ကဖြစ်ဆက်လေးရကနောက်ဆုံးတွင်အနှစ်တင်မသည်ကိုပြောသောစကားကိုကိုယုံကြည်ပြီးတက်အပ်တရားယူသွားလီတော့သည်ကြေးရွာများ၌အနှိပ်တယ်မများသည်မောင်တလုံးဖြစ်၍သတင်းစာတွင်ကြညာချင်းထက်ပင်ပြည့်နှံ့သည်သည့်ဖြစ်ရာလုံးတီဤနှံချက်သည်အတော်စူးဝင်ခဲ့လီပြီတညာတ၌ဆက်ဖြူသည်တော့အုပ်တနက်ကိုငှား၍တောလေထုတ်ခဲ့ရာမိုးချိုကြီးမှပြန်လာသောအခါဒရေတကောင်ကိုလှဲနှစ်တိုက်၍ပြုံးချူတို့အိမ်သို့ယူလာ၏ပေါင်တပေါင်ကိုတနက်ရှင်တို့၎င်းအသားတွေကိုမိဘများအိမ်သို့၎င်းပို့လိုက်၍ကျန်သောအသားများနှင့်ဝန်တွင်သားအလုံးကိုပြုံးချူလို့တို့ပြလိုက်လေ၏။တန်းကောင်ကိုခုတ်ပိုင်းလှည့်ဖြက်ရခြင်းအသားများကိုညှိရခြင်းစသောအလုံများကြောင့်အိမ်သားများအလုံးအလုံရှုပ်ကြ၍ဒေါ်ဆက်မှလည်းမိဖို့ချောင်း၌အသေးနှလုံးစသောဝန်တွင်သားများချက်ပြုတ်ရခြင်းဖြင့်ချွေတလုံးလုံးဖြစ်နေ၏။အထက်ပိုင်းကြီးလက်တော်ရွာများ၌ဤသို့သောအလုံမျိုးတွင်ရွာသူရွာသားများအပင်များလောက်ပျော်ရွှင်ကြသည်ကိုမြူကြီးသားများနားလေကောင်းမှနားလေပေမည်ထို့ညအဖို့ဆက်ဖြူသည်ဟီရိုကြီးဖြစ်နေ၍လူတိုင်း၏မျက်နှာချိုးသွေးခြင်းကိုခ
ပြန်လေကျေးဇူးဆက်မည်ဟုတော့အဋ္ဌံဖြင့်ကျေးဇူးဆက်စားတင်ကြားလျက်ရှိသူဖြင့်မိမိမှာအခြားသောပညာသင်များကဲ့သို့လူမျိုးမဟုတ်တာမယရှိနေသည့်ဖြင့်တစ်ဖက်သောမိဘများကလည်းစီးပွားရေးခြံလေသူမဟုတ်ကြတော့ကြောင့်တပည့်နိမယအလဟတဖြုံးတည်ရန်မဖြစ်နိုင်ဟုနှလုံးပိုက်ထား၏သူဖြစ်၍တက်နိုင်သောမိဘများ၏တာသမီဖြစ်သည့်ပညာတော်သင်များကဲ့သို့ဝိထုစာတုကျွမ်းမှုများတွင် အမကြပဲစကူတာခေါင်းငွေချက်ခဲ့သည်အစိုးရကထောက်ပံ့သောစတိုင်ပင်လကမှလည်းဖောဖောတီတီ300လောက်တီမဟုတ်အလွန်ကျစ်လက်နိုင်ပါမှတော်ကာကြသည့်ထောက်ပံ့ရေးမျိုးဖြစ်ရ၎င်းနှင့်မှတလ900စင်မြတင်ပို့နိုင်စေရန်မြတ်သူမှာကုတ်အင်းကြီးစသည့်အဝတ်မျိုးကိုအတွင်းအပြင်လှန်၍ချုပ်လုပ်ဝစ်ဆင်ရသည်ထိချိုးချံရလေသည်ကျုံချိုထံသို့ငွေ300ထပ်ပို၍တင်ပို့နိုင်ရန် ကြိုးစားသည့်ဤသို့ရတွင်မဖြစ်နိုင်သဖြင့်လက်လျှော့လိုက်ရသည်မြတ်သူသည်တင်မောပတ်တိုင်းမိဘများနှင့်ကျုံးချိုတန်တို့စားတစောင်းသည့်မှန်မှန်ရေးထည့်၍ကျုံးချိုကလေးစာမှန်မှန်ပြင်လိရှိသည်တခါတည်းထိချိုင်းတို့အေယာရီကုမ္ပဏီမင်းတင်မောရပ်ပတ်ပြည့်၍ကျုံးချိုကစာမထည့်နိုင်သဖြင့်မြတ်သူစာမရပဲစေမကောင်းဖြစ်ရလေသည်မိဘများထံမှမူတခါတည်းဆက်ဖြူကရေးထည့်၍စာတစောင်းတလီမြသားရတ်တက်လေသည်သို့သောအများအားဖြင့် မိဘများအားမူစာမီးရကောင်းလို့ဟုမြတ်သူသဘောမထားခြင်းမြမလူမျိုးကအကြောင်းထုတ်မပေါ်လျင်စာရေးသောထုံးစံမရှိခြင်းကိုမြတ်သူနားလည်ပြီးဖြစ်သည်တနေ့တနိုင်မြတ်သူသည်မြမပြီမှတင်မောပတ်ဖြစ်၍ပြုံးချွတ်တမ်းမှစာကိုမျှော်နေစဉ်ပြုံးချွ၏စာပါမလာပဲလုံးတင်၏စာတစောင်းရောက်လာ၏လုံးတင်သည်မြတ်သူထံသို့ရံဖန်ရံခါစာရေးတက်၍သုံးလေးဆောင်ရဖူး၏မြတ်သူကလည်းစာပြန်တည်ကြီးဖြစ်လေသည် မြတ်သူသည်လုံးတင်၏စာကိုဖတ်လိုက်ရသည်တွင်ခေါင်းနှစ်ဖန်ကြည့်တော်သည်စာတစောင်း၌လုံးတင်ကမိမာတို့မိသည်လျှောက်ကြားနှင့်ကြာရှည်စွာကွယ်ကနေသည့်အခါစိတ်မချရဟုသောပညာရှိဆိုယိုစကားရှိကြောင်းဦးဇင်ထာဦးဇင်တီကျိုးဇင်ထာကျိုးဇင်ကြီးဟုသောစကားပုံလည်းရှိကြောင်းထို့ပြင်စိတ်ကြွယ်ရာဖြစ်၍အခွင့်သာကလျင်ရှောင်းကျဉ်နိုင်သောမိမအလွန်ရှားလာသည်ဟုဖျားကိုရိုတိုင်းဟောတော်မူကြောင်းများဖြင့် ရှိတာတတိပေးဖို့လေသည်မြတ်သူသည်လုံးတင်၏တတိပေးချက်ကိုရှိစားမိတော်လေပြုံးချိုကမြတီနီးနှင့်မှမဖြစ်နိုင်ဟုတထစ္ချဆုံးဖြတ်၍ယုံမသန်ရလုံးဝကင်းစင်ခဲ့ပေသည်ယခုရရှိသောစာနိုင်မူကားလုံးတင်သည်ပြုံးချိုနှင့်ဆက်ဖြူတို့၏အနေထိုင်နှင့်ပတ်သက်၍ထိချိုင်တမျိုးလုံးကမကျေနပ်ကြသောမိမိစကားကိုမယုံကြည်နိုင်ခဲ့လျင်ထိချိုင်မျိုးပေါ်၌မြတ်သူ၏အကျိုးကိုလိုလားသည့်မိစေကောင်းရှိပါက စုံစမ်းမင်းမြတ်နိုင်ကြောင်းတို့သောဤကိစ္စကိုကျုံးချိုရင်မိဘများနှင့်မြတ်သူဆက်ဖြူတို့၏မိဘများကတိပုံမပေါ်ကြောင်းရင်းသည့်ကိစ္စများတွင်ကာယကံရှင်များ၏မိဘများမတိခြင်းမှာဓမ္မတအတိုင်းဖြစ်ကြောင်းကျုံးချိုတို့၏အိမ်၌ဆက်ဖြူများအိမ်ညက်နေပြုနေခြင်းကိုရက်သူရွာသားများသာမကယဟန်တန်ဃာတော်များပင်တွေ့မြင်နေကြကြောင်းတို့ရာတွင်ယခုဖော်ပြခဲ့သည်များမှာထိခြားမြို့သူမြို့သားများ၏ သမုတ်ချင်းမြတာဖြစ်လျာမိမိသဘောမူကားမြတ်သူကဲ့သို့သောသူတော်ကောင်းခင်မွန်းတဲ့တယောက်အားပြုံးချိုတာမကမြည်သည့်မင်းမပြူကမှအရှက်တကွဲအကျိုးနဲ့ဖြစ်အောင်ပြည့်ရက်လက်ညီဟုမယုံကြည်နိုင်ကြောင်းစသဖြင့်ရေးသားပြီးနောက်သို့သောအကုသို့ကံဖြစ်စီတော်လဲမပြောနိုင်ပေဘူးမောင်မြတ်သူအလောင်းတော်ဘုရုမမင်းသားကိုတောင်တေချောင်းကျင်ပြီးပေါင်တုံနှောက်လိုက်တဲ့မိမမျိုးကလည်းရှိပေးတကူဟုဆက်လက်ဖော်ပြပါရှိလေသည် လုံးတင်သည်ပြုံးချိုဘမကောက်ွယ်လိုက်သည့်စကားတလုံးထဲပါရှိရ၌မြတ်သူကဲ့သို့သောသူတော်ကောင်းခင်မွန်းတဲ့တယောက်ဟုသောစကလုံးဖြင့်မြတ်သူကိုမြှောက်ပေးလိုက်သည်ဤစကလုံးအဖြစ်လုံးတင်မှမြတ်သူအပေါ်တွင်ယခုတိုင်းမြတ်အထိအထင်ကြီးလျက်ရှိသေးကြောင်းထင်ရှားစေသည်လက်ရှိမြ ాయి အဖြစ်ကိုသိရသောလင်းယောက်ကြ၏စိတ်၌ဤစကလုံးကဲ့သို့ဖျားယောင်းတွေးဆောင်သောစကလုံးသည်ခက်ခဲရှားရှိပေလိမ့်မည်ဇေရနိုင်
ကလကောင်းထင်မျိုးဖြန့်ပြသောအမူအရကိုတတိယမိသည်သည်။ဤအပြုတ်မူကြောင့်ဈေးတွေကင်းရင်ဖြစ်ကြသည်များလဲကြောင့်ရဖို့သည်။မြတ်သူသည်လုံးတင်ဤစာကိုဖျက်ရသောအခါဖော်ပြခဲ့ဖို့သည့်အတိုင်းခေါင်းတစ်ဖန်စီတို့၏မြတ်သူမှာလုံးတင်ဤသဘောကိုအတော်တန်သိသူဖြစ်၍လက်ခံ၏။ဤများထင်မှာလုံးတင်သည်အမှန်တမ်းရေးထည့်လိုက်ခြင်းဖြစ်တန်ရသည်ဟုယုံကြည်၏။သို့သောအယက်သည်
မှန်တယ်လေရှိတတ်၏မမှန်တယ်လေရှိတတ်၏ဟုစဉ်းစား၏ကာယကံရှင်နှစ်ယောက်နှင့်ပတ်သက်၍မူဆက်ဖြူသည်စိတ်ချထိုက်သောညီတယောက်မဟုတ်ခြင်းကိုလက်တွေ့ကြုံခဲ့ရဘူးလေပြီတရားတွင်ပြုံးချုံ၏စိတ်နေစိတ်ထားကိုဆက်ဖြူသည်ကြာလေတိလေဖြစ်လာသည်ဟုမိမိယုံကြည်ချက်တစ်ခုရှိသောကြောင့်ပြုံးချုံအားအတင်းအဓမ္မကျန်စီဝန်းတော်မီမဟုတ်ဟုတော့ကိန်းချဘူး၏ပြုံးချုံကိုနိုင်ကစိတ်ပေါက်ပြန်လာပါလျင်ကရှောင်မိညီတယောက်မဟုတ်ဟူ၍ကနားလေလေသည်တို့ဖြစ်၍ဤကိစ္စတွင်ပြုံးချိုသားလျင်လူရင်းဖြစ်လိမ့်မည်ပြုံးချိုကအလိုမတူဘဲဆက်ဖြူပါမှမတက်နိုင်ဟုစဉ်းစား၏သို့သောပြုံးချိုသည်ညီတို့ရှိချင်မည်နီမိမိသည်စုကြည့်ပန်တယောက်ဖြစ်၍ပြုံးချိုကလည်းပါရမီဖြစ်ဖြစ်ဖြစ်ရပါလို့ဤစူတောင်းဖူးခြင်းကိုပင်ပြုံးချိုကဖွံ့ဖြိုးရေးတည်ရဖူးလိမ့်မည်မိမိအပေါ်၌အမြတ်တိ
down sensei, Pondo now to light door, Shitunga shibiri, to do, Tommy Madi, Parmi Pibe, Yetodia, along dom ho, Yendudo, Sinsamana, along dom chitti sudoja, Parmi Pibe, Chitindi, Junchuni, Manashin type babi, Satapi, Sinsamidi, Yetudi, Never come ya, Junchuni, a dudogwa, Nikhe singa, Junchui, a few a moo, a biosu, Nitime yaku, Jelly Cecilia. တယံတစ်စင်းမြမိမိစိတ်ထဲ၌တဏျာဖြစ်စေလောက်သည့်အချင်းညာမျိုးမကြုံတွေ့ရဘူးကြီးဝေတဏျာမြင့်ကြီးကိုတန်းကြီးမှနှင်ထုတ်စဉ်မတီတီဝီလိုက်ပါ၍လင်ခရီးတွင်ခြေစုပ်လက်နေပြုပေးသည်ဟုចောင်းတုံးဆက်တော်ကြီးတွင်ပါရှိတော်ကြောင့်ကျုံချူသည်မြတ်သူအားခြေစုပ်လက်နေလုပ်ပေးပြစေဟူ၍ပင်ခွင့်တောင်းဖူးရာမိမိကဟိုခေတ်ကဟိုလိုပေါ်ဒီခေတ်မှာတော့ယောက်ျားကခွန်အားချွတ်တဲ့မိမသားကို ညတာတဲ့သဘောမျိုးထားကြတဲ့ခေတ်ဖြစ်လေတော့ကိုကားပဲနှစ်ပေးပြစေအောင်ဗျာဟူ၍ပြည့်ရည်ပြုပျော်ဖူးမိခြင်းကိုမြတ်သူတတိယမိသည်အင်းမြလောက်စာတွေ့အတိုင်းတိကျအောင်နိုင်နာဖို့စူးစမ်းသောပြုံးချူသည်ဖောက်လဲဖောက်ပြန်မလုပ်တန်ရဟုစဉ်းစားမိ၏ထိုကဲ့သို့မိမိကခွင့်မပြုသောကြောင့်ဝမ်းမပြုရသည့်တိုင်အောင်ပြုံးချူသည်တညမှမပြတ်မိမိအားရှစ်ခိုးကတော့ပြီးမှအိယာဝင်းလေးရှိခြင်းကိုလည်းစဉ်းစားမိ
ဒီကွက်တလီမှာမတွေ့လျာကနောက်ဆုံး၌ဆက်ဖြူနှင့်မိမြပင်ပါဝင်စေအဆုံးဆုံး၌ပြုံးချူဤမိဘများနှင့်မိမိမိဘများကပါဝိုင်းဝန်းဆွဆွဲကြစီပြုံးချူကိုယ်တိုင်ကဟုတ်ပါသည်ဟုဝင်မခံသမျှဖြောင်းချက်မပေးသမျှကာလပတ်လုံးမိမိဘယ်နည်းနှင့်မှယုံကြည်လက်ညီမဟုတ်ဟုရေးတန်တိုက်ထန်ချလိုက်လေသည် ထိုနေ့၌မြမပြည်အထက်ပိုင်းတွင်အလုံမိုးခေါင်ရာဆေမြောင်တူမြောင်ဆောက်လုပ်ထားသည့်ကြောက်စဲနှင့်ရွှေဘုံနှင့်စသည့်ဒေသများတွင်ဒေသမများမှအသင့်အတင့်လဲလုကြသေးတော်လဲမူးရီကိုလုံးဝအားထားလုတ်ကင်ကြသည့်မူးကောင်းတော်ခေါ်ဒေသများရှိတောင်သူလေသမားများမှလွန်စွာဆင်းရဲဒုက္ခရောက်ရှာကြ၏အချို့မှာလည်းအနည်းငယ်များလုပ်ရတော်လဲစပါးထွက်နေလွန်သဖြင့် ချို့မှာလုံးဝမလုပ်ကြရပဲလက်မှန်ချကထိုက်နေကြရ၏အနည်းငယ်များလုပ်ရ၍စီးရိတ်မကြည်သူများမှာလုံးဝမလုပ်သူနေရသူထက်ပင်ဆိုရသည်ဤဘေကြောင့်ဆိုသောလေမထက်သောစပါးကိုလှောက်ခအတွက်ခြေလေအောင်မပေးနိုင်သောအခါလှုပ်အားလေးဆုံး၍ကျွတ်ပက်လေကျင်းရခဲ့သောကြောင့်ပေသည်ပြုံးချူဤမိဘများဖြစ်သောဥမ္မောင်းနှင့်ဒေါ်ဆက်တို့မှဒုတိယအမျိုးအစားတွင်ပါဝင်သည့်လေသမားဖြစ်၍ရိတ်သိမ်းပြီးသောအချိန်တွင် ကျွေးတင်လျက်ရှိကြသည်မရှိလျင်မရှိသည့်လျောက်မြတ်သူကပို့သောလှဆင်ထောက်ပံ့ခြင်းငွေ30ကလေးဖြင့်ချစ်ချုပ်သုံးဆွဲကြပါတော်လဲကုလီခအတွက်တင်နေသောအကျွေးကိုမူပေးဆက်ရန်မတတ်နိုင်ချေဥမ္မောင်းသည်အလွန်ပြတ်တောက်သောစိတ်တော်မျိုးရှိသူဖြစ်၍ပြည့်ရန်ရှိသောအကျွေးအတွက်လုတ်သားကုလီများအားခရယဝတ္တပြောဆိုခြင်းဖြင့်အချိန်ရွှေ့ဆိုင်းရန်အလိုမရှိချေတို့ဖြစ်၍ဖရာတကာခင်ထန်၌နောက်ထပ်ပေါင်နှံထားသော
ဆင်းရဲရှင်ပေးလိုက်လေသည်ဥမောင်နေဒိုဆက်တို့မှာလေသမားအဖြစ်မှတင်းကုတ်သမားအဖြစ်သို့ရောက်သွားကြလေသည်ပြုံးချိုကဇင်းယောင်ပါမီဟုပြောတော်လေအရင်နေ့လည်းမရှိကျွမ်းကျင်မှုလည်းမရှိရာကဖြစ်ထိုးစေတဲ့အလုံမျိုးမှလွေ၍မဖြစ်နိုင်ချေတို့ဖြစ်၍ဥမောင်ကတော်တဲ့သူလေတစီနှင့်နည်းနည်းစောစောကြီးတွားပြီးထင်းခုတ်၍ပြန်လာတော့ခါပြုံးချိုနေဒိုဆက်တို့ကထင်းစင်းများကိုဖြတ်တောက်ခွဲစေကြရ၏တကယ်တ
ကလေးကိုချော့တက်၍ထင်းတုံကြီးများကိုဒေါ်စနစ်နှစ်ယောက်တိုက်ဖြတ်ခြင်း၎င်းနောက်ဓာတ်နှင့်ခွဲကျန်းစစ်ပြခြင်းစသည့်အလုပ်ကြမ်းများကိုမတက်တက်မနိုင်တနိုင်လှူရှာသည်မှာမြင်ရသူများမရှုရနိုင်အောင်ရှိပါပြီ။ဦးမောင်မမူတမိကိုမလုဆေလိုတော့လေတယောက်ထဲတနနလုံးချင်းပင်လေကရာ၍မောကြီးပန်းကြီးနှင့်ပြန်လာရခြင်းဖြစ်တော့ကြောင့်နူလာတော့ကလေးကိုချော့ထင်းစစ်မှတပါမတက်နိုင်ခြင်း ထွန်းရှင်တယောက်ကရှိပါ၏။သို့သောငေလွန်းတီတကြောင်ကျွန်းချိုကပညာသင်မပြည့်စေလိုသည့်တကြောင်ကြောင့်ကျောင်းမနုပ်ဖဲစန်းကြည့်သည်၏။သူရတွင်နှုံဆုံးနိုင်မှုကထွန်းရှင်၏ပညာရေးကိုကမတက်ကထား၍ကျောင်းထုတ်ပြီးထင်းခုတ်အလုပ်ထဲသို့တွင်းကြရလေတော့သည်။ကျွန်းချိုရို၏အင်္ဂလိပ်နှင့်ကဲ့ရဲ့ဖြစ်သောတက်ကလေးမှာကိုလူသိနှင့်မတော်မင်ခေါ်လင်မယားမြောက်တို့နေထိုင်၍ဦးမောင်နီတူထင်းခုတ်ရောင်ခြင်းဖြင
ောက်လာပြီးလျင်မတုံးမေခုံမူဆူမနှင့်အိမ်တော်ကြခဲ့လေသည်မတုံးမေ၏ပထမယောက်ျားမှာနှိမ့်တိုက်စားသူဖြစ်၍လင်းနှင့်နွားတရှင်ကြင်ရစ်ခဲ့ရာကိုလူတစ်သည်ပထမယောက်ျား၏အမွေကိုဆက်ခံပြီးလျင်ထင်းကုတ်ရောင်ခြင်းဖြင့်မတုံးမေကိုကျူးမွေ့၏သူရရင်တေလီခက်ဆန်ဆန်လူတစ်ယောက်ဖြစ်၍မြစ်ကျကျစကားပြောတတ်သည့်ပြင်မယားကိုလည်းအလွန်နိုင်ခြင်း၏သူဖြစ်၍မတုံးမေမှာလင်းတယောက်တည်၍တယောက်အစားရသည်ဆိုတော့လေနောက်ကဤအငေါငန်းခံ၍အလုလုလိုက်ရသည်မှာဝိုင်းဝိုင်းလည်နေတော့၏ကိုလူတစ်သည်တော်မထင်းခုတ်ပြန်လာပြီးနောက်လဖေးစန်းတအိုးနှင့်တမင်ခွေတောက်နေလေတော့ရာမတုံးမင်းမလွှာကြီးကိုတယောက်ထဲကင်၍ထင်းဖြတ်၏နှစ်ယောက်ကင်၍ဖြတ်ရသောလွှာကြီးကိုတယောက်ထဲဖြတ်ရ၍ကြံ့ကြားသည်တွင်ပြုံးချူလိုတားမိဖြတ်တောက်ပြီးသောအချိန်၌မပြီးကောင်းနေသလိုဟုကိုလူတစ်ကမမေးသည့်၏ရက်သူရွာသားများသည်ကိုလူတစ်၏စင်နာတရားနေပါခြင်းကိုကြည့်ရကြတော့လေပထမလင်ကြီးလက်ထက်ကလင်ကိုနိုင်ကျင်တလှသောမိန်းမဝက်လေသည်ဟုပြောကြလေသည်ဥမောင်ဒဆက်တို့ထင်းခုံရောက်ကြတော့ခါကိုလူတစ်လင်မြားမှာလက်ပိတ်တလူဖြစ်သွားခဲ့လေပြီပြုံးချူတို့တာဖာတစုအားတနာကြသည့်တကြောင်ကိုလူတစ်ကိုအမြင်ကပ်ကြသည့်တကြောင်ကြောင့်မြို့သူမြို့သားများသည်မတုံးမေ၏ထင်းကိုမဝယ်ကြဘဲဒဆက်၏ထင်းကိုသာဝယ်ကြ၏တတိမဟုတ်သည့်တရုတ်ကလာနိုင်ငံခြားသားများသည်သာလျှင်မတုံးမေ၏ထင်းလဲကိုဝယ်ယူကြလေတော့သည်ဒဆက်၏ထင်းလဲရောက်ရ၍ပြန်လာပြီးအတန်ကြာမိုးချုံမှပြန်ရောက်လာတော့မတော်မင်အားကိုလူတစ်ကဖြင်းသည်ညံ့သည်အစွမ်းအစတုံးသည်စသည်များနှင့်ညီတွန်တောင့်တင်းလေသည်ဘေကလင်ငင်နှင့်စကားပြုတ်နေမှမသိတာဟူ၍ပင်ဆွဆဲတက်သည်၏နောက်ဆုံး၌မတော်မင်လီများတို့သည်ဥမောင်တို့အိမ်သားများကိုမနာလိုဝင်တိုစိတ်တက်ဝင်လာခဲ့ကြလေပြီဥမောင်သည်နေတိုင်းထင်းခုတ်ထွက်သည်မဟုတ်တော်သူတရက်ထွက်၍ကျွန်းချူတို့တာမီကပြီးတန်တလောက်ဖြတ်တောက်ထားပြီးဒုတိယနေ့ဆက်လက်ခွဲစိတ်ပြီးပါမှဒေါ်ဆက်ကထင်းရောက်ထွက်ရခြင်းဖြစ်သောကြောင့်တရချားမြတာထွက်ရလေသည်ကျွန်းချူတို့တာမီသည်ပထမနေ့တွင်ဖြတ်တောက်ထားသောထင်းတုံများကိုဝင်းထဲတွင်တော်တလိုထားလိုက်ရာနင်းနဲ့တွင်ထင်းတုံများရွတ်နေသည်ကိုတွေ့ရ၏ဥမောင်သည်မိမိပင်မန်းတကြီးခွေထားသောထင်းများပျောက်ဆုံးခြင်းအတွက်မခံခြင်းစိတ်နှင့်ချောင်းရိပ်ဖန်းရာတညတွင်ကိုလစ်တကိုလပူလက်ချက်မိနေ၏မိသည်ဆိုရ၌မိမိတို့အင်အားကိုမြင့်ချင်းတွင်ကိုလူတစ်တိတ်ဆိတ်ဝင်လာသည်ကိုတွေ့ရခြင်းဖြစ်လေသည်ဥမ္မံကဆွဆဲသောအခါကိုလူတစ်ကမိမိကြက်ပြောက်၍လိုက်ရှာခြင်းဖြစ်သည်ဟုထုချေ၏ဤမှဆ၍တယောက်တစ်ခွန်းစကားများကြရာမှကိုလူတစ်သည်ရှယ်ရင်ရင်သည့်သဘောနှင့်ဥမ္မံကိုကိုတိလျောက်စော်ကားတော်သည်ဥမ္မံမှလည်းတွေ့နေသောလူကြီးတယောက်မဟုတ်သဖြင့်မိမိအားတွန်းထိုးခြင်းကိုပြက်လေခုခံလေရာနောက်ဆုံးတွင်နှစ်ယောက်မှလုံထွေးတပ်ပုတ်သောအဖြစ်သို့ရောက်သွားကြလေ၏ဥမ္မံကိုရိုင်းမှငေစင်ကလက်ဝဲအင်းငယ်လိလာခဲ့မှုသည်ဖြစ်၍သူတစ်ချက်ကိုတစ်ချက်ပြန်ထိုးနိုင်၏ပြုံးချိုဒေါ်ဆက်နှင့်ထွန်းရှင်တို့သည်ဥမ္မံဘက်မှကူကြ၍မတုံးမေကလည်းသူ့ယောက်ျားဘက်မှကူ၍တပ်ပုတ်သည်တွင်တရက်လုံးစုညံလျက်ရှိ၏ထွန်းရှင်သည်ထင်းတစ်ချောင်းကိုကောက်ယူကိုလစ်တစ်ကိုရိုက်လိုက်အားလူငယ်ဖြစ်၍အရက်နေတော်သောကိုလူတီကျောကူတာရိုက်မိဤတွင်ကိုလူတစ်သည်ထွန်းရှင်လက်မထင်းစားကိုလူယူ၍ဥမောင်ကောင်းကိုတစ်ချက်ထွန်းရှင်ကောင်းကိုတစ်ချက်ရိုက်နိုင်ရကတာဖနှစ်ယောက်လုံးထိုးလေသွားရှာလီတော့သည်ထိုခါမှအတူပါအိမ်ဖဲဝိုင်းမှထပြေးလာသောဆက်ဖြူရောက်လာ၍ဥမောင်၏အိမ်ပေါ်မှလှန်တန်းကိုယူပြီးလျှင်ကိုလူတစ်ထံသို့ပြေးသွားရာမတော်မေက
ဟန်ကြီးနဲ့လာတဲ့ကိုလူတစ်ပြပြဟုတတိပေးတော့ကြောင့်ကိုလူတစ်လည်းထွက်ပြေးလေသည်ဆက်ဖြူသည်ကိုလူတစ်နောက်သို့လိုက်တော်လဲအယတအချို့ကဝိုင်းရွေဆွဲထားတော့ကြောင့်မမိနိုင်တော့ချေအယတများသည်ကိုလူတစ်၏ပိုင်နေကျွလို့ခြင်းအတွက်တရားစွဲရန်တိုက်တွန်းကြတော့လဲဥမ္မာကရန်စတူစေဟုသောထုံးကိုနှလုံးပိုက်သည့်အလျောက်ဌာနသို့ပင်တိုက်တန်းခြင်းမပြုချေပြုံးချုံမှာထိတ်ခွဲသားသောဖခင်နှင့်ကောင်းပေါက်သားသောမ
ချစ်ချင်းအောင်ကိုအထက်တွင်ဖော်ပြခဲ့ပြီးဖြစ်လေသည်။သူရတွင်လုံတင်စာရေးတို့အချိန်၌ဥမ္မာနှင့်ကိုလစ်တတို့ရမဖြစ်ကြသေးသည့်နှင့်လုံတင်စာတွင်အီးချောင်းမပါရှိခြင်း။ပြုံးချိုသည်မြတ်သူထံသို့ရေးပို့သောစာများ၌ဖခင်ဥမ္မာမှာဒေသမအဖြစ်မှထင်းကုတ်သမအဖြစ်သို့ရောက်သွားရကြောင်းများကိုမြတ်သူစိတ်မချမ်းသာမီဆိုသောကြောင့် ထဲတွင်ဖော်ပြခြင်းမပြုခြင်းမိမိတို့အကြောင်းကိုကြားသိရလျင်အစိုးရထံမှရရှိသောစတိုင်ပင်ထောက်ပံ့ခြင်းအနက်မှဖြစ်၍ပို့လိုက်အုံမီဟုယူဆသောကြောင့်မိမိလင်ယောက်ကြားအဝိစာချွတ်တဲ့ခြင်းမဖြစ်စေလိုသောပြုံးချိုသည်မြတ်သူထံအပူမကပ်ဖဲထင်းခုံ၍ရသည်များနှင့်လက်ငှအောင်ချွတ်တာ30မိဟုဆုံးဖြတ်ချက်ချလိုက်လေသည်။တနေ့တနားဥမ္မာသည်တော်ရနိုင်ချင်းပင်ခုံလေးရာမှမွန်းတဲ့ခြင်းကြီး၍ဆာလောင်သည်နှင
ဒီစင်ရတာအလုံးကျန်းသမားတို့၏ထုံးစံတိုင်းငပိကအချင်းတနက်ရုပ်တီးစိမ့်စသည့်ဟိရတောင်မပါတော့ဟင်းရဖြစ်စေကမူဆာလမုတ်တိတ်တီအလျောက်မင်းရှက်စွာစတောက်၍လက်ဦးနိုင်ချိတ်လျက်ပါလာသောရေဦးကလေးမှရေဖြစ်လေကြောင်းစေပြီးလင်းတပင်အောက်တွင်ပလက်လန်းကစေဘောလေးဖွာရင်အိပ်ပျော်သွားလေသည်အနည်းငယ်ကထင်းကုန်သမားဤလက်နက်ဖြစ်သောခုံကိုတပင်တပင်၌ထောင်ထား၍ ငါနကမလည်းခြေသားတီကျိုးတွင်မြရာတိရမြကိုကောက်ဝါလျက်ရှိကြသည်ဥမောင်းအိပျော်လျက်ရှိနေသောနေရာနှင့်တဖလုံခွန့်ကွာဝေးသောနေရာ၌လည်းတိကုတ်သမားကိုလိုတစ်သည်တော်ကြီးမသောထင်းမြင်ကြီးတပင်ကိုခုတ်လဲရန်ပြင်ဆင်လျက်ရှိ၏ဥမောင်းနှင့်ကိုလိုတစ်တို့ရန်ဖြစ်၍လက်လွန်ချီလွန်ဖြစ်ခဲ့ဘူးကြတော့လဲအနာခံရသောဥမောင်းကရန်ညှို့ဖွဲ့ခြင်း၏မကောင်းခြင်းကိုနားလည်၍ရန်နှင်းငယ်အတွင်း၌ပင်ခေါခ
Kalibi, Jochone do Satoma, Mingma Bibi, Matimatan Shinita Jingobin, Umanga. Inijin Suramuha, Champion Nijayin, Tuyo Koba, Sixin Yame, Shimae, Bibi Bibio, Tabota Dama Bokwe, who, Tongya Biosu Bidi, Kolutidi, Totem Mingo, Kolete Ma, Zala Tibi, Adojido Timbin Pi, Tiyamia, Kolela Lin, Tongye Dwellingoti, who, Tokin Chai, Dodo, Adojimado, Tipinji Pi, Yukusun Sadido, Nitinitati, who Suga, Chowyan Doja, Shangla Kei, Tonina Muga, Yukusun and Yashigalin, Tongba Mikoya Mihudo at the name, Nabio Tapi, only the lone, Pian and Dona Yusangla Kelidi, Inipi, Dongman to Shojima, Sasia Miago, Kuhago, Sanaye, Pian and Drama Taba, Say it Gomamia Dine, a little good lone jalidi. တို့ပြည့်၍ကိုလူတစ်တီတပင်ကြီးအမြင့်၌ခွန်ကိုထား၍ခွန်ပေါ်၌ဖျောင်းနိုင်တုံနိုင်ထွန်းကြီးကမပြောဖိနှင့်အုံတီကိုရှေ့တွင်ထားလျက်စောင်းရောင်းထိုင်၍ရှိခိုးလေ၏လူတယောက်သည်အနည်းသို့ရောက်လာ၍ကိုလူတစ်ကိုမြင်သောအခါတောင်မြောင်လေးပါးသို့မျှော်ကြည့်၏တဖာလုံခန့်ကွာဝေးသောနေရာ၌ဤပြောလျက်ရှိနေသောဥမ္မောင်းနှင့်လဲနွားများကိုမြင်သောအခါထိုသူသည်ထိုနေရာသို့ခြေတံကြားအောင်ပြေးသွား၍ ဥမ္မောင်းနိနိုင်ခြားသားသောခွန်ကိုကောက်ယူခဲ့ပြီးလျှင်ကိုလူတစ်ရှိရာသို့ပြန်ပြေးလာ၏ထို့နောက်စောင်းရောင်းထိုင်ကရှိခိုးလျက်ရှိသောကိုလူတစ်နောက်သို့ဖြင်းညစွာချစ်ကပ်၍လေကုတ်ကိုခုနှစ်ခုတ်ပိုင်းလိုက်၏ကဲ၍ခွန်သည်ချင်ရွယ်ထားသည့်အတိုင်းလေကုတ်ပေါ်သို့တည်တည်မမတ်လာရောက်ပါမူကားကိုလူတစ်မှာဥကောင်တခြားကိုတခြားဖြစ်အောင်ပြတ်သွားနိုင်၏ယခုမှမူထို့သူသည်ခွန်ကိုကျင်လဲစွာကန်တက်တ
susuwa oheka hato leza bayo miata shi. Wechenbi tita di mhoche, idwin chodudi nyebo nai maulia chanido kuluti I ugang lebin chobien sadirogu singa singa kone paulia susuwa oheto atemya chao tipi aunai ipyo nido umang nulawe kabiakaya tabi mimi lenneko shajite I
Tudo kongo mudwe dedi ni umaldi kolute tando leci pila ya i kolute a lutioka pota ni chingule umangi ya i choluga mu umango longa kima saipe tede meme pota ni bina kolute mlo sharo be ni doa chingu miendo kama kongo picha yue kapi doa li dodi tukana na chamo yama saba tenchin kisa pisi yue Sepiuga limanga lungtinga leci liye laila do leti koluti susuwa odemya zang yeteni i. Sepiudi eto oden yeti piwe oden zanya petu taji chin i. Dodo lungtinga tiyote mini yuwundi ni tasi ta i. Tukana na ludiyo di piuru piede ni pila yue. Lungtinui legu miendo kaduin lelema pesin yue donne tetu piwinda li i. Lungtini sepiuru di petule hihu. တရားကိုတရားမေးကြတော့လေနှစ်ယောက်စလုံးပင်ထူထူကိုမသိကြချင်မျက်နာကိုကမြင်လိုက်ကြရ၏သို့တော့အတိကျွမ်းထက်ကမဟုတ်ချေနောက်ဆုံးတွင်ဆက်ဖြူကလုံးတင်နေရစေ၍တယောက်ထဲသွားကြည့်မည်ဆိုရာလုံးတင်ကမိမိလည်းတယောက်ထဲမနေဝန်ဆိုကအရေးစွန်ပြီးဆက်ဖြူနှင့်အတူလိုက်ပါသွား၏တနည်းအားသို့ရောက်တော့ခါတွေ့ရရဲ့တန်ရရဲ့နှင့်လင်းနေတော့ကိုလူတစ်နီးတွင်ခွန်တလက်ကိုကန်လျက်ငြိကြည့်နေတော့ဥမ္မာကိုတွေ့
ဥမောင်ကတကယ်တည်စီဖို့မဟုတ်မိမိတို့လက်စားချေလို့ဒီတပြိုင်နက်တည်းကဲ့သို့ညီလိုက်ဤသို့သောစက်ဖြူဤစိတ်၌မိတိအကျင့်စီမှမပေါ်ပေါက်သည်မီလုံးတည်ဤစိတ်၌ကအကျင့်စီနှင့်စိတ်ကုံများသည်လျှက်တက်လိုက်လိုက်သည်တနည်းလက်ကနေပေါ်ပေါက်သွားခဲ့လေသည်တို့ဖြစ်၍လုံးတင်ကစက်ဖြူအားမိအတန်နေဟုဆိုကဥမောင်အားမိမျက်စရာရှိသည်များကိုရှေ့ဆောင်မိမျက်လေဤဥမောင်သည်လူရုပ်ကြီးတယောက်ဖြစ်သည့်လျောက်က
ลงติเนสับยูโรโกตัดเต็มทุนนั่งเช่นทูเชน่าตีดูโกลุติเนอุมังโดมาเมลเลมกันหน่วยอลูลูเรียชิดาบาดีฮูอุมังโกดังกาวินแคนเจนเข้าโตคนดีมิมิคอมพิบาดีฮูอุมังกาทัศน์เจนอาศัยชิดอัชมยาดีอุมังอาเทียคันพิเศษดีฮูเย่ทายาหนุ่มยาเลียชิดีฮูมิสุนัยสิกามู อาจารย์เดียกันเลสเซอร์ไกมาพิโอปยานัยโตเชนีนัยเดียกันที่อย่างนี้พี่ซึ่งนายเสียพี่นี่อีดูโตเชนีรุ่นตีดูกลุ่นตีนี่ผู้มังดูอินดามยาเชมเพียแค่ชาบูยงตามกะผู้มังดีดาลีเดียอันนาเดียยาชิเคบูเจงโกเล่เทตุสเซนเจนไลติกาอาจีเจมติงอาพยาพิลาบิโรดีเชมเพียปวายานัยอันนาเดียแค่ไลโตปมาเลสาเชเดชิมา ลูกบัวพี่ดีหูสุภยาชีเปลี่ยนยาผู้มาติงกาเจเน่แทนซีจินโรดีอาจารย์โจสัสเลียชิบิยากาอุมามาลุตมุติยาแคมพินเน่แทนซีช่องนังเจนขยันลีโรดีพากินอุมาอาเปลี่ยนยาเสดาโตคาพิ้งโชดีบามานามเลชาโตมิกินเน่ลูลามมียาเตดีมังกลีมังทุนเชนโดดาชิดินเน่ยาคุมาจิมยากูอากูมีจามาโดเล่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 เอ็มยามิวมุตุยาตะเพี สับผิวกูดาสิกยาอีเยคุดลอดเวียนพิ้งโชยตูดีดอกูกยาพิตีเนตุแทนโตจินายายผู้มัตตานายตะเพี้ยซาเทลายาอีเนตุดีพิ้งโชยสาโกยาชิดอกาเชเชนเปียลาจีตุยาดเวียนอโซยาจีเนสิลุยเวียนบิบามยากาวิเจพีอามาปิโดพิญญาโดตินเตียวผู้มาเกษายีจีดามิมีเนตุเปียลายเยเรกูดีมาโฮจีตุพีเวียนเนตุดี ก็เลยในนี้เองก็อารมณ์ขึ้นมายิ่งนิเคบุติแต่เงี้ยจริงก็ต้องหันแทนดูเชื่อเลียดอสัตว์เจ้าเหตุไรแล้วก็สานัยคู่กูอยากไม่พินิจดอมิมีอีสนีมาพิ้งชัวแต่ในตลาดกูมีเบสิลูเจ้าแต่เงี้ยจริงจีจูกูเป็นหัวมันมีมะเขาเจ้าพิ้งชัวอีพากันอุมามาลูกวังเดียวพี่เวลูดูเดียวกูตัดดีสุดจังมามีดินนี่เนี่ยมาไม่พินัยเจ้ามิมีทิมยันเจ้ามาอุมังเอ็มหูกูวุ่นลงกลางหาจินแท้ ส่งทางที่อุตสาหะพิเศษกูเปลี่ยนเลี้ยงตายุยายาวเลยมีเทียนเจ้าอุตสาหะแทนตัวแต่เงี้ยจริงกูรันตัวเสือรู้เจ้าสัตว์เพี้ยไปชีลีดีแล้วก็สัตว์นี้อันไหนเลยแต่เงี้ยจริงก็จะอุจังกูกังกังจิตเดียมหัวลับยาเอ๋เจ้าค่ะรู้แต่มุมพี่นายบุรุจะกูจงมาเปลี่ยนบุปยาข้ามติเงี้ยพี่เทียนพี่เอ๋ไหมมาเปลี่ยนช่วยพากันอุหมังสุดเลยรู้จิการอเด็กกูตัวกังจิพี่ลีรอจะกูจงยงท่าแท้ ที่ลูกจีกูพบวิเศษอะไรบ้างไก่ก็เล่าเบี้ยงอุ้มมังจังกูขมยาเก๊กขนาดเล่าเยอะปะที่ลูกตัวกังจีกูกูยิ่งเห็นขมยามาเลยตัวเจ้ากูเป็นเช่นขยามามุสิชาเลชาชงยงจีจีกูยิ่งได้สมาบ้างสัตว์เพี้ยพบยาปะชีลีดีกูเต็งเห็นมาทัวเชนัยมีสินธนาเบดเวนเลวงพี่พี่มูทันเลียชีวีมันจะลืมอยู่ไหนในทางใครพี่ลีดี กูเดินเห็นดีเนี่ยตัวเนี่ยจังทักเรียกเชียงพันยังก็สับปีสายอยู่พิลูกเขียบุยาแล้วก็สั่งกูยาชิดอกาเชียงกงตัวตัวยี่อุตส่าห์ชาเนี่ยด้วยผู้เช่นส่งเพียอีทัวร์ดูดีเนี่ยตัวอปอนายอ้าวเด็กเกลิซาเลียชิยาเนี่ยตัวอีสันนี่พิ้งชูอาเล่เนี่ยจริงตีอยู่ก็เลยจังมีเซงกาเนี่ยผู้ตีพิ้งมิงลาสังดูเลยอยากเข็ดดีเนี่ยตัวอีสกาจ้าอุ้มมังอีเซงกาลงกางเชียงกูชงจีอยู่ก็ยิ่งน่าเสียเปลี่ยนทายากา มีมีนายคงอาชีพเนี่ยกูมีมีหูเลยแต่ที่เดินทำมาหลายดีกูได้เห็นดีอุตส่าห์จ้างกูเชิงกงยูชิไม่สุดอุทันตุสาพี่ยี่ตาสงใจอยู่แล้วมาอะไรคุยกันไม่เลี้ยที่ทันตุกูรันตัวยี่อุมาอิมุเนปตติอาจารย์เชียร์หูเดียกูพิ้งชูทำมาละก้าวท่านนั่งมาละก้าวเชิงกงตัดเนื้อสัตย์ยาดูตัดเต็มปุ่ดีตัดเต็มเท้าเนี่ยทำมาละก้าวสู้จังละแค่ดีมันได้ลีดูเปลี่ยนเอาละก้าว อุตส่าห์จ้างกูส่งเจ้ามีเงินทารีไม่สุดทำมาเปลี่ยนใจยังไม่หนีแล้วก็อุตส่าห์นายส่งดาวที่อุตส่าห์ชามาสกายต้องอยู่ตัวเองแต่มาทาวุปตะนาลงยูเนสันแต่อาทุเรียชิดีหูใจยาจังพบยาไปชิดีทุสากูพยายามดูค่ะกูเต็งเห็นมาเชียงกงตัวตัวยาเช่นเธอสกายต้องอยู่นายนินนาตัวยาเลี้ยตายุเป็นเลยกูดีหูเหมือนตามีตัวยาด้วยจังบ้องยาจ้าชิดีสกายต้องอยู่เกตุโต ท่านาจะคุณนายอุตส่าห์ชาโกชาพุยมาเมลเลกูเบียนชิฉันก็มีตัววัยด้วยมุกิงกิซาชิโดมุเตมิยาดีอุตส่าห์ชาแทนโดเลือดกูปีหลาเดจาโดเลอุตส่าห์ชากามุ
စကိုင်းတောင်ရွက်ကဲ့သို့သောထဏတစ်ခုတွင်မိမိသည်စုံထောက်ကြီးဥဆန်ရှာဖြစ်သည်ဟုရွေးဆိုင်းပုတ်ကြီးတက်ဆိုင်ထားသည်မဟုတ်တော့ကြောင့်ချေရခံဖို့အခက်အခဲတွေ့နေပြန်၏။ဤတို့ပင်ဖြစ်စေစကိုင်းတောင်ရွက်သို့ရောက်အောင်မိမိသွားအောင်ဟုကိုသိန်းဟန်ထွက်လာခဲ့ရာမရဘူရာစကဲမှတမန်နေတဖက်ကန်းတို့ကုစဉ်အလွန်အာရှင်သောငှက်သမားဤစကားကိုကြားရသည်နှင့်ချေရကောင်းမိလေ၏။ငှက်သမားသည်ငှက်ခရင် မိမိကျုံတွေ့ဖို့တမျှတော့ဗဟုသုတများကိုဖောက်တဲချသွားစဉ်ရွှန်းချောင်း၌လူထုတယောက်ရောက်နေကြောင်းစကိုင်းမျိုးမှပလိတ်အင်စပက်တော်တယောက်နှင့်မင်းကတော်သည်ရွှန်းချောင်းသို့ကထိတ်ခင်းရန်လာကြရာတွင်ဂူတဲမှကမ္မထမ်းထံ၍ထွက်လာသောလူတယောက်နှင့်ပပင်းပါဆုံမိ၍အင်စပက်တော်ကဟယ်လိုဦးဆန်ရှာဟုနှုတ်ဆက်လိုက်မိကြောင်းထို၌အင်စပက်တော်ကရွှန်းချောင်းရှိဦးပစင်းများအားစုံစမ်းကြည့်ရာ ဦးပစင်းများမှလည်းမိသူမိဝါဟူ၍မသိကြရဘဲရေခါအပြည့်စုံနှင့်လူတယောက်ရောက်လာ၍ချောင်းတကချောင်းထဲတွင်ချောင်းအကြဆုံးသောချောင်းတစ်ခုဖြစ်တော်ကြောင့်ဂူတစ်ခုထဲ၌ကမ္မထမ်းထိုင်လိုပါသည်ဟုလျှောက်ထားသည်နှင့်မိမိတို့ကခွင့်ပြုလိုက်ကြောင်းသူ၌ပါလာသောဘီစကော့မုတ်တတာနုစီဘူးတတိဘူးစသည့်ရေခါမြတ်လောက်သာမိဝဲပြီးဂူထဲမှမထွက်ဘဲနေခြင်းကိုသာတွေ့ရသည်ဟုဦးပစင်းများကပြန်ပြောကြောင်း ဤတွင်အင်စပက်တော်ကထိုးပုတ်ကိုကအခြားမဟုတ်ရန်ကုန်မြို့မှနာမည်ကြီးဆောင်တော့ဦးဆန်ရှာဖြစ်၍မိမိနှင့်တည်ကျွမ်းဖို့တည်ဟုလျှောက်ထားကြောင်းဤတွင်မှဦးပစင်းများကစိတ်ဝင်စားကြ၍ထိုလူကိုအကဲခတ်ရင်းအနီးပါးချောင်များမှဦးပစင်းများကိုပြောမိကြကြောင်းဤနည်းဖြင့်တည်င်းပြန့်နှံ့၍ဤကြောင့်ထိုကြောင့်မှဦးပစင်းများကိုယ်ရင်များလူများလာရောက်စုံစမ်းကြခြင်းပင်နှင့်စကားမျိုးတိုင်းအောင်တည်င်းရောက်ပြီး ဆောင်တော်ဝတ္ထုဖပူးသူများခြေချင်းလေလျက်ရှိကြောင်းစသဖြင့်ငှက်သမားကပြောပြလေသည်နောက်ဆုံး၌ကိုသိန်းဟန်သည်ငှက်သမားအားဦးဆန်ရှာရှိသောရွှန်းချောင်းသို့လိုက်လံပို့ရန်ပတ်စံပေး၍ခေါ်သားသဖြင့်စိတ်စိတ်မြတ်မြတ်ရောက်လေ၏ကိုသိန်းဟန်သည်ရွှန်းချောင်းဦးပစင်းများကိုစုံစမ်းသည့်အခါဦးဆန်ရှာမှာနနက်စောစောလမ်းလျှောက်တစ်ကြိမ်ထွက်ချင်းမှတပါဂူထဲ၌အမြင်အောက်နေသည်ဟုသိရ၏ကိုသိန်းဟန်မှာဤအကို
ကျွန်တော်ကအတိတ်ထံကိုမဖြစ်နိုင်တာကတော့အေကနာပဲဗျ။သို့တော့ဒီလိုတစ်ခုတော့ရှိပါတယ်လေ။လူဆက်မောင်ခင်ဗျာကျွန်တော်မှာခေါင်းနံပါတ်ကြီးတွားတော့တာပါပဲ။ဒီလိုလေဗျာဒီပြင်မှုတွေမှာကျွန်တော်ထုံးစံကတရားခဏဟာအပြစ်ရှိတယ်လားမရှိဘူးလားဆိုတာကိုမဆုံးဖြတ်သေးပဲလက်လက်စွာထားပြီးအမှုသွားအပေါ်မှာကောင်းတော့ချက်ထုတ်လို့ရှိပါတယ်။အခုအမှုမှာတော့ခင်ဗျားကိုကျွန်တော်လုံးဝစိတ်ချယုံကြည်ခ
ဥမာဟာဒီလူတက်မှုကိုကျွလွန်တယ်မဟုတ်ဘူးဆိုတာကိုအခိုင်အမာထားပြီးစဉ်းစားရုံရှိတော့တာပေါ့ဒီနေ့ကကျွန်တော်ဖို့တော့အလုံးနဲ့တည်းတော်တော်အကယ်၍သူကကျွလွန်ထားရင်တော့ကျွန်တော်မှာတင်းလွန်စာမဖော်နိုင်ပဲရှိနေုံရှိမှာပေါ့ကျွန်တော်ပြောတာနားလေပါစခင်ဗျာအဟုတ်တကယ်သူမတက်ဘူးဆိုရင်အဆနာပေါ်အောင်နှိုက်ယူနိုင်ပါလိမ့်မယ်ဆိုတာတော့ဟုတ်ကဲ့သူကတထားလို့ရှိရင်လဲကျွန်တော်မှာမျက်စိ
င်တော့ဘာမှတက်နိုင်တော့မှာမဟုတ်ဘူးအဝေးကစဉ်းစားတယ်ဆိုတာဘယ်လိုပါလဲခင်ဗျာဒီလိုပြခုချက်ချင်တော့ဘင်းနီးနဲ့မှကျွန်တော်မနိုင်နိုင်ဘူးဒါကြောင့်ဖြစ်ပျက်ပုံလုံးစုံကိုစနေရေးပြီးပေးခဲ့ပါနောက်တစ်ခေါက်ခင်ဗျာလာတော့ဥမောင်အတွက်လူမဲရှင်တွေကိုဘယ်အချက်လက်များကိုရှောက်လဲပါလို့ကျွန်တော်မှားလိုက်မပေါ့ရှင်တွေကိုကျွန်တော်ခေါ်ခဲ့ဖို့လူလားခင်ဗျာမလိုပါဘူးခင်ဗျားကိုပဲကျွန်တော်တင်ပြလိုက်ပါမယ်။ရှင်နေကိုတော့ခင်ဗျားကတဆင့်ပြောပြပုံ။ကျွန်တော်ဘယ်တော့လောက်လာရမလဲ။လူလူမေမေတုံးရထားဗျာ။ဒီကနေ့ဘာနေလဲဗျ။တင်းင်းကနေနေပါခင်ဗျား။ကောင်းပြီ။ဘုဒ္ဓဘုန်းနေလာခဲ့ဗျာ။လမ်းလျှောက်ရမှပြန်လာကြတော့ခါကိုသိန်းဟန်ဒီလူတက်မှုအထုပ်ပတိကိုစဖြည့်ရည်ရည်ဥဆန်ရှာအားတင်ပြရာဥဆန်ရှာကမရှင်းလင်းသောအချက်နှစ်ခုကိုမိတဖြစ်ဖြေဆိုပြီးနောက်မန္တလေးမြို့သို့ပြန်ခဲ့လေပြီ။ကျောင်းချိုသည်လုံတင်ထံသို့လာ၍လူတက်မှုအဖြစ်ပြက်ဆုံးကိုမင်းမြန်းစင်ခါကလုံတင်ကဥမောင်တက်တီကိုမျက်စိနှင့်တအံ့မြင်လိုက်ရာကြောင့်တွတ်တော်ကျောင်းချိုနှင့်တငယ်ချင်းဖြစ်သည့်တကြောင်ဥမောင်၏စိတ်နှလုံးကောင်းခြင်းကိုမိမိတည်၍တနာသည့်တကြောင်ကြောင့်ထနာသို့ဟုတ်မှန်သည့်တိုင်းမထွက်ဆိုပဲကွယ်ဝှက်ထင်ချန်ထားခဲ့ကြောင်းပြောပြလေသည်ဒီတိုင်းဆိုရင်မလုံတင်ကိုကျေးဇူးမမေ့ပါဘူးမလုံတင်ရဲ့ခိုက်ဆရာရှင်ခိုင်းပါခေါင်းနဲ့ဆောင်ရွက်ပေးပါမယ်ဖို့ရဲ့တည့်ရသေးသူချင်းလည်းဖြစ်ပြန်၊ကျောင်းနေပဲလည်းဖြစ်ပြန်ဆိုတော့ကောက်ွယ်ပေးရတာပေါ့ဖို့။ဒါနဲ့တော့ကိုကဝတ်ထားတာတွေပေါကုန်ပြီးပလိကတိကုန်နေဆိုရင်ကျုပ်ပေါ်အမှုကြီးပန်းတော့မှာပဲ။ကုညီပါမလုံးတင်ဇီဝိဒဒါနလိုပဲသဘောထားပါ။ကုညီရတာကိစ္စမရှိပါဘူး။ကျုပ်ကိုပလိကဒုက္ခရှာတော့ခက်တဲ့မပြုံးချိုရဲ့စပြူကိုယ်တော်ကျုပ်ကလုံအောင်နှုတ်ပိတ်ထားရသေးတယ်။မောင်စပြူတယောက်ဟာလည်းကုမကြီးမှာဒုက္ခရောက်နေတာတော့မပေါ်လာတော့ဘူး။ဒီရင်တုန်းကတော့ခဏခဏတူလာတယ်။ခုမှပဲရှောင်းတော့တယ်မလုံးတင်။ဒီကောင်ကမပြုံးချူတီးတဲ့တိုင်လူတစ်မျိုးမဟုတ်လား။ချစ်ချင်လဲချက်ချင်း၊မုန်းချင်လဲချက်ချင်းဆိုတာလိုပဲ။တူတော့ဆက်ဖြူကတော့တိုက်မြင်မနေနဲ့။သူ့စိတ်ကတော်တော်ရဲ့ကိုကြည့်ပြီးကြောက်ကန်ပြပါမယ်။မပူပါနဲ့။ကျေးဇူးပါပဲမလုံးတင်။ဒီလိုပစက်ကကျေးဇူးတင်ုံနဲ့တော့မပြိနိုင်ဘူးမပြုံးချူ။မိမိမတက်ရကြောင်းအတန်တန်ညင်းတော့လေ။ကြောင်းလန်၍ညင်းချင်းဖြစ်ချင်းဖြစ်နိုင်သည်။ကိုယ်လူတစ်ပေါ်၌ရညိုးဖွဲ့ပြီးအခွင့်သာသည်ဆိုကလက်တုံပြင်းချင်းဖြစ်နိုင်သည်ဆက်ဖြူနှင့်လုံးတင်တို့ကဒိဋ္ဌမြင်လိုက်ကြသည်ဆိုခြင်းမှာဟောက်ကောင်းဟုတ်လိမ့်မည်လို့စတိများဖြင့်စဉ်းစားမိသည်အချုပ်ခန်းမှထွက်လာကြသောအခါထဏပိုင်နှင့်တွေ့၍ရရွာတွင်နမေကြီးသောပြုံးချိုဖြစ်သည့်တိုင်ထဏပိုင်သည်ဂိယူနာတဟံဖြင့်ဝန်းနေစကားပြောရင်းအမှုမှအမှုမှန်ဖြစ်သည့်အလျောက်အဖိုးကြီးတို့တွားရှာတော့မှပဲဟုပြောလိုက်သည်သည်သူနိညာတညာလုံးပြုံးချုံမအိတ်မပြောနိုင်ရှာတော့ချေမိမိတရားသမျှမှာဖခင်သည်လူတယောက်ကိုတည့်ရမည်လူကြီးမဟုတ်ချေသို့သောခနာအုပ်သည်အမှုကျောင်းကိုနားလေသူတယောက်ဖြစ်၍အပြစ်ရဖို့မြင်သောကြောင့်မိမိအားစင်နာစကားပြောခြင်းဖြစ်လိမ့်မည်မလုံးတင်နှင့်မောင်ဆက်ဖြူတို့ကမျက်စိနှင့်မြင်ပါသည်ဟုတတိခံကြမည်ဆိုပါမူဖခင်ကြီးမှအိတ်ကမုတ်ချကျိုးစင်တရားရှာပြီးတော့မည်ဝေဒဖခင်ကိုခေစေခြင်းဟူသည်မှာအပြစ်မရှိပါမှခေစေထိုက်သည်မဟုတ်အပြစ်ရှိ၍ခေစေရမှသာတာ၍တန်ဖိုးရှိလိမ့်မည်တို့ဖြစ်၍ငါ၌ခေစေထိုက်သောဝိတရားရှိနေခြင်းကဤကံဖြစ်တော်သည်ဟုစဉ်းစားမိဤတွင်ဖခင်ကိုခေစေခြင်းကြောင့်မိမိ၌ခံရမည့်နှစ်နာချက်ကိုချိန်တွေလိုက်ပြန်ရာတွင်နှလုံးထဲအသေးသေးမှနင်းတင်ကြီးဖြစ်ပြီးစဉ်းစားတိုင်းစဉ်းစားတိုင်းတစ်ပိုင်းစီတစ်ဖက်စီပြုတ်ကျွေကြကုန်မတတ်
ตัวก็มาป้องเชียงกระดองยี่ปีงก็มาลงตีพี่นายมาบุเอจมยันน้ำมาอามายุดีพี่ก็ท่านนี่มองเป็นไรยังก็มาลงตีพี่นายมาบุสมัยกูอยากได้ซ้ำชีบาบุกูมีมีอยู่พี่อ่างลูกยาบีตุ๊กเต๋อกูเล่นเนื้อสัตว์ลูกยามากะแค่ยังไรมาลงตีแค่ยังนี่เลยนี่ตัวเบนี่เพจิโก เกษตรผู้ยึดแท้นี่ดอกมันสิสมากุปปีสวยเนี่ยสวยเลยเล่นแบบทุนเนี่ยบ่ซีซูระยิ้มจีบาบุมาลงดีจุกุมีไม่ยุติยาลุทิ้งขยะมาเจ้าลูกบ่าเอ๋ยี่หัวตียังก็สับผิวเนี่ยไม่ใช่กุลิลุเกย์ยี่นี่ละยิ้มตีบุละตียาบ้ามาลงดีถ้าเราเกย์ยี่เชลเกย์ยี่จับบาสิตียาลุมากาลุตีบุลุงก็เกย์ยี่จับบาสิกุมีตุติยาก็เทมเลยยิ้มปีจับบาเป้จุกแค่ไหนมาเอ๋ กูยังรู้ละเลยนี่เอาจ้ามูลูนี่เนี่ยกลิ่นมันติงกามากูดาวผู้เป็นนี่เด็ดเท่มาหูเดียวพังเชียบีอะเมื่อสุดโลกเจ้าเป็นเนี่ยพี่นายมาเลยเอ๋ยอีดูยังมาลงจริงดีแล้วนี่ใส่ยาทาตัวสาโกชูลาบีเจ้าชมยันนานี่ตัวกับยาเลยกายตาพี่ยี่เล่มมันทุนนายบุปผาสุขเพียบจะไหลไหมเนาะสุก้าสุขเพียบจะโดนมีปิวเลยพี่เจ้าดีสาโกลู่เลยนี่ภาษาอุ้มมาลงจริง เจ้าทับปีพับยาเสียวสุก้าชิมันนี่ก็พับปีดอสาโกเด็กเข้าปีนักเข้าพัจจีเนี่ยยิ้มยาดีป้าเป็นนักพะโล้ดูมาแต่เราก็ซีเซนแล้วก็ชิมเปิดประตูจะพาวิ่งไปเอาจ้าลาดีเนี่ยอินจีวีช่วยสุเลียชิลีบีตั้งยี่จิมยาเลยตั้งน้ำว่าอุ้มมาลุ้นดีมันตั้งน้ำลุ้นยี่กูจุกก้าพามยาหนึ่งเส้นนี่ลุ้นดอกเขาตาจีกูเล่นเป็นทุยามีปองถ้าก็รู้ยี่ตัวตายบอ จุกก้าสุดที่อาตมาทุกันนี่ละมั่งเขาเป๋กูเป๋กูเกจฉลุทุยามากูมาลงติงก้าตัดติดขมิสุเฮ้ยี่เอาหน้าพับพี่กงนาเลยจุกก้ายี่เพจิโกอภิญญาอ่อนลูกดำเขาบุจุกก้ากาวเวียมากาวเวียเดะผู้คารอจุกก้ายาชนะบ่จงยังเบ้ที่เป็นนี่เนี่ยจิสุสับยาสิละมาลงติงเอ๋บลูนี่มาเลยมาลงติงเองมาจุกตะตะโล จงเข้ามาเหมือนมาลงดีเอ๋พี่นายน่าเอ๋ยี่กูเลยจงลงค่ายมินิสิจมาบุจงรู้ชนะยาชนะเวยาจึงเลยช่วยยงบ่มาลงดีเอ๋ลาเบียนบาบีชูบาร์โรสโลนี่ลูกาจงกูชูมาได้ละแต่มาโรอีแล้วมันทุ่งจริงเลยนี่บ้างาสุขเพียบจะไหลป่าไหมไปสาโกลงดินดีจงช่วยเลมาสาโกสวยลุยาจงช่วยกามาไปเบลเลทาไหลปีน้องปลุกมาตั้งเป็นลูกมียายเอ๋ แล้วแม่ทุบไปบาดูแม่มาลงดีกําลังดังกูตาไปบาดูลงดินดีพังดังกูท่าอยู่ยงช่วยเลตูแลมไปเลียยงช่วยดีสัสสัตตรงนี้โดนละช่องยาพี่พังดังกูแลอยู่เซยยิ้มยาดีป้าเปลี่ยนจะพัดจะชมาอัตติลายจ้าเสียงเปลี่ยนเลยทูน้องสายยนเน่พังดังกูอู้กางทำยาวเลยแต่มาดีวันนักกังนั้นมีมาแทนจะโนมิวมาแต่งเดียบยาดีจะโนมาดี ลิงก์ก็มองมินจิตาอีสิ่งหนึ่งกูขณะตากลิ้มยาเมจิมาตามาพี่ยาเอาอาคาคาเต้ไม่มีกูเทงเต้เศร้าเศร้าลาเขตูพี่ปาเลยวิตาพากินจีจูชีอัตตะกูเกษรุติดแจลิงก์ก็มองมินจิตาอีอัตเตนโลเจกุ้ยสิลาวดีอิสากูเล่แม่ทุยาจินจาวจโนมาหนลงตากูจับเขนิจิตลูนาจีลาจาวอัตติตเตปชินเนแตงเตอปาดีอชินนักก็เนมเยปังดูหุย นกมาจะสูงเสียงยิ้มยาดีอินจีปอดูอันนี้มาเปียเธอจะสีจ้าลาโรดีปัตมานายจงชูมาชินเดนายสุนิจิพินิตพีกระดงกระยิ่งชีโดเลยยิ้มยาทั้งหลายเช่นเจ้าอัตแตนติยิ่งดีแท้ติยิ่งไหลลงเดินดีบินเลยสิ่งที่กายแข็งชีวีแตงเตโตขนาดไหนยันนาเลยหนึ่งมิไลตีดีชูโซบิโดขนาดไหนก็เนื้อจ้าตะเกตุสัสสัตตรงเยชีโดจงชูอีโกดีชูชีติยิ่งตายอยู่ สายปอนายและแม่ยีทุตโตและช่องยามาเล่ไม่ต้องมาเล่าตัวเบยิ่งสิ่งเผาแต่สายยีทุนายไปดีอีตัวพี่อาจจะมาอาชาจังจังหูรู้แต่ดาวดีกริยาดูข่าววิดนาพิจารณาดีค่ะแต่ดิลียาสมัยพิจิเนตูสิ่งที่ข้าอยากในเล่แค่ในตลาดแคมบิดีชาเป็นนายทงตรงดวงวิบจะบีวิดนาเล่ไม่ชิดเดียวพิจารณาดีตัวจังไปดี ตัวพี่เอ๋แล้วแม่ทูบีโดสายกูลงเต็นตัวแลมไปยังเจ้าหญิงกวยยาเดลูชิมกวยยาบาซินเน่ชันเชนตาตา
ပေါ့ဖက်နိုင်ကြပါစေဟုပြောလိုက်တော့အတန်းဒီကတုံးကရင်မဟုတ်ဘဲစီစီလင်းလင်းဖြစ်တော့ကြောင့်ဆာရွက်ကိုလှမ်းယူရတော့လုံးတင်ဤလက်များတည်တာလျင်တုံရင်လျက်ရှိလေသည်အမေမှာလုံးတင်ဒီပြုံးချိုဤအမူအရာကြောင့်အတော်လန့်သွားသည်နှစ်တွေကိုတိုင်တဲတော့ကြောင့်ရွက်ဝင်နေ၍အမူအရာပြောင်းလဲခြင်းဖြစ်ပေသလိုဟုတွေးဟန်ရှိသို့သောဘာဖြစ်နေစေမိမိစန္ဒပြဝရည်တည်တာပဌာနာဟုဖြေစေရာဆာရွက်ကိုယူသားလေ